အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ယခုပြောပြမယ့်အကြောင်းအရာကတော့တနိုင်တစ်ပိုင်းဝက်မွေးမြူရေးချက်များအတွက်တည်တင်းတည်ထိုက်တဲ့အချက်များအကြောင်းဖြစ်ပါတယ်။တနိုင်တစ်ပိုင်းဝက်မွေးမြူရေးစတင်တော့မယ်ဆိုရင်တည်တင်းတည်ထိုက်တဲ့အချက်လက်တွေရှိပါတယ်။ဒီအချက်တွေထဲကအချက်တချို့ကိုရေးသားဖော်ပြပေးလိုက်ပါတယ်။ပထမဦးဆုံးအနေနဲ့သိရမှာကတော့ဘလို့ဝက်မျိုးစားကိုဝယ်ယူသင့်လဲဆိုတာပဲဖြစ်ပါတယ်။ပထမဦးစွာဝက်မျိုးဘလို့ရွေးချယ်ဝယ်ယူသင့်လဲဆိုတဲ့အချက်ကိုပြောပြပေးပါမည်။မွေးမြူရေးလုတ်ကင်မဲ့ဒေတာနဲ့တင့်တော်တဲ့ဝက်အမျိုးအစားကိုရရှိရန်အည်သွေးကောင်းမွန်တဲ့ဝက်အမျိုးအစားကိုရရှိရန်ကိုယ်လေးချိန်ကြီးထွားနှုန်းကောင်းမွန်တဲ့ဝက်အမျိုးအစားကိုရရှိရန်ရာသီဥတုတံကိုခံနိုင်ရရှိပြီးအသက်ရှင်နိုင်စွမ်းများတဲ့ဝက်မျိုးကိုရရှိရန်ဈေးကွက်တွင်မှအလွယ်တကူဝယ်ယူနိုင်တဲ့ဝက်အမျိုးအစားကိုရရှိရန်စားသုံးသူလိုလားမှုရှိပြီးရောင်းချဖို့လွယ်ကူတဲ့ဝက်အမျိုးအစားကိုရရှိရန်ဝက်မွေးမြူရေလောက်ကင်မဲ့သူတိုင်းလိလာတိထားတဲ့နောက်တစ်ချက်ကတော့ဘလိုမျိုးနီးစနစ်တွေနဲ့ဝက်မွေးမြူနေကြတယ်လဲဆိုတာဖြစ်ပါတယ်ဒုတိယအချက်ကတော့ဝက်မွေးမြူပုံနီးစနစ်တွေကဘာတွေလဲဆိုတာကိုပြောပြပေးပါမည်အိမ်ချန်စနစ်နဲ့ဝက်မွေးမြူခြင်းဝက်လောင်အိမ်ဝက်ချန်တိဆောက်ပြီးဝက်မွေးမြူခြင်းလွတ်ကြောင်းစနစ်နဲ့ဝက်မွေးမြူခြင်းကိုဒေတာနဲ့တင့်တော်တဲ့ဝက်အမျိုးအစားကိုလည်းသိပြီးဖြစ်ပါတယ်မွေးမြူရမယ့်နီးစနစ်တွေကိုလည်းလိလာပြီးပြီဆိုရင်တော့ကိုမွေးမြူမဲ့ဝက်အကောင်ရေပေါ်မူတည်ပြီးခြံအကျယ်ဝန်းဘလောက်လိုအပ်တယ်လဲသိရမှာဖြစ်ပါတယ်တတိယအချက်ကတော့ဧရိယာအကျယ်ဝန်းဘလောက်လိုအပ်တယ်လဲဆိုတာကိုရှင်းပြပေးပါမည်ဝက်ကြီးတစ်ကောင်အတွက်20စတူရန်ပေဝက်လက်တစ်ကောင်အတွက်16စတူရန်ပေဝက်ငယ်တစ်ကောင်အတွက်10စတူရန်ပေတာခွဲဝက်ငယ်16ကောင်အတွက်60စတူရန်ပေဝက်မားနဲ့ဝက်သားငယ်10ကောင်အတွက်100စတူရန်ပေမှာ160စတူရန်ပေအတီးတီးလိုအပ်ပါတယ်အထက်ပါအချက်လက်တွေကိုသိရှိပြီဆိုရင်တော့ဝက်စတင်မွေးမြူဖို့အတွက်အဆင်သင့်ဖြစ်တလို့ရှိသွားပါပြီ။နောက်ထပ်လေ့လာသိထားရမှာတွေကတော့ဝက်ကျန်းမာရေးစောင့်ရှောက်ပုံတွေနဲ့နေ့စဉ်ပြုစုထိန်းသိမ်းရတဲ့စနစ်တွေဖြစ်ပါတယ်။တနိုင်တစ်ပိုင်းဝက်မွေးမြူရင်စီးပွားဖြစ်ထွန်းကြပါစေ။ကြီးစုသူလူကြီးမင်းလဲအသိပညာတိုးပွားမယ်လို့ယုံကြည်ပါတယ်။အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။